မဲမင်္ဂလာပါရှင်ကျမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမချန်နယ်ကနေဒီခေတ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ကွမ်းလုံကာမိုင်းရှိခလာ143တရင်တစ်ခုလုံးလက်နက်ချအလေးဝင်ဆွဲသတင်းကွမ်းလုံမြို့နယ်ကာမိုင်းဒေသရှိစစ်ကောင်စီခလာရ143တရင်တစ်လုံးလက်နက်ချအလေးဝင်သဖြင့်လက်နက်ကဲများတင်စီရရှိဆွဲသတင်းတဲ့တုံညာနှစ်ခွန်စစ်စင်ရေး9ရက်တွင်အလင်းဝင်လာစစ်ကောင်စီတပ်သားတရားကျော်ရှိနေဆိုရက်သတင်းအကြောင်းအရာတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမအဆုံးတင်ဆက်ပေးမှာကတော့ကွမ်းလုံမြို့နယ်ကမိုင်းဒေသရှိစစ်ကောင်စီခလာ143တရင်တရင်လုံးလက်နက်ချအလင်းဝင်သဖြင့်လက်နက်ခဲအများပြားတင်စီရရှိစစ်သားတအုပ်လျင်လမ်းစိတ်15တိန့်ဖြင့်စစ်သား40တအုပ်ကိုငွေကျပ်3,900ကျော်ပေးလူငယ်ချမ်းသာကွင့်ပေးဆွဲတဲ့သတင်းကိုတင်ဆက်ပေးမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းကွမ်းလုံမြို့နယ်ကမိုင်းဒေသရှိစစ်ကောင်စီခလာ143တရင်တရင်လုံးလက်နက်ချအလင်းဝင်သဖြင့်လက်နက်ခဲအများပြားသိမ်းဆည်းရရှိကြောင်းမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဝင်ဖြစ်သော MDA ကတရားဝင်သတင်းထုတ်ပြန်နေ။အောက်တိုဘာလ30ရက်နေ့မှာကွမ်းလုံမြို့နယ်ဤတောင်ပိုင်းရှိကမိုင်းဒေသမှာအခြေချတပ်ထိုင်ထားသောရမခလောက်ခံတရင်ခလာ143မှစစ်သား40တဦးသည်ညီနောင်မဟာမိတ်တုံးဖွဲ့ထံသို့လက်နက်ချပြီးအလင်းဝင်လာခဲ့ကြောင်းစစ်သား40တဦးနှင့်ဒုတိယတရင်မှုတအုပ်နှင့်တက်ခွဲမှုနှစ်ဦးပါဝင်ကြောင်းသိရသည်။ကွမ်းလုံမြို့နယ်ကမိုင်းဒေသမှာအခြေချတပ်ထိုင်ထားသောစစ်ကောင်စီတပ်ဖွဲ့ဝင်တွေကတက်စကန်တွင်နေသောခေါအောင်ခဲကစစ်ကူများကိုစောင့်ဆိုင်းနေခဲ့ကြောင်းအော်တိုဘာလ28ရက်နေ့ညပိုင်းမှာညီနောင်မဟာမိတ်တုံးဖွဲ့က၎င်းတရင်ကိုလက်နက်ချအလင်းဝင်ရန်တောင်းဆိုခဲ့ကြောင်းအော်တိုဘာလ29ရက်နေ့မှာ MNDA မှမိမိတို့တပ်မတော်ဟာ MNDJP ပါတီဦးဆောင်ညွှန်ကြားချက်တိုင်းနိုင်ငံရေးတော်ဝင်ကိုထမ်းဆောင်နေတဲ့တော်လှန်ရေးဖွဲ့စည်းဖြစ်ကြောင်းသူတပားအသက်ချင်းကမိမိတို့ရည်ရွယ်မဟုတ်ကြောင်းမိမိတို့တပ်ဖွဲ့ဝင်များအနေဖြင့်စစ်တုံ့ပန်းမူဝါဒကိုတဆိုင်မျက်မှတ်လက်နာပြီးစစ်တုံ့ပန်းတွေကိုသဘောထားကြည့်စွာနဲ့ပြည်သူဆောက်ရှာပါမျိုးတပ်မတော်ရည်တည်ချက်ကိုထုတ်ဖော်ပြောဆိုခဲ့ကြောင်းထို့နောက်နှောင်းနှစ်ဖက်မှတစ်နေ့လုံးဆွေးနွေးတိုင်ပင်ခဲ့ကြပြီးအော်တိုဘာလ30ရက်နေ့မှာခလာ143တပ်ဖွဲ့ဝင်တွေကလက်နက်ချပြီးအလင်းဝင်ခဲ့တဲ့စစ်ရေးပစ္စည်းရဲ့လက်နက်ခဲအနေကိုလည်းတက်စကန်မှထားရှိပြီးစုခွာခဲ့ကြောင်းသိရတယ်MNDA ကအလင်းဝင်လာသောစစ်ကောင်စီတပ်ဖွဲ့ဝင်40တအုပ်ကိုတအုပ်လျင်လမ်းစိတ်15တိန့်နှုန်းနဲ့စုစုပေါင်းငွေကျပ်3,900ကျော်ပေးပြီးလူငင်းချမ်းသာကိုပေးလိုက်ကြောင်းလက်ရှိအချိန်စစ်ကောင်စီတပ်ဖွဲ့ဝင်လူဝင်ရအလွန်ချို့တက်နေပြီးတရင်တရင်လည်းလူဝင်ရ1,000ခန့်သာရှိတော့ကြောင်းထို့ပြင်ထွက်ပြေးသူကြဆုံးသူများလည်းနေ့စဉ်နေ့များဇက်တိုက်တွန်းများနေကြောင်းသိရတယ်။ကမိုင်းဒေသမှာရှိတဲ့စစ်ကောင်စီတရရခုကဲ့သို့တရင်တရင်လုံးလနဲ့ချအလင်းဝင်တဲ့အခြေအနေမျိုးလုံးဝမရှိခဲ့ကြောင်းဒါကိုကြည့်ကြရဖြစ်စစ်ကောင်စီတပ်အတွင်းပိုင်းဟာလုံးဝပျက်စီးနေပြီးပြုတ်ကွမ်းမိအခြေအနေတို့ရောက်ရှိနေပြီးဟု MDA ရှေ့တန်းရရှိတောက်ကပြောဆိုတဲ့ခါလာ143မှာရရှိခဲ့သောပစ္စည်းမှာ73ရေး73ခု rifle တနက်29လက်ဆက်လက်အငယ်9လက် RPG 2လက် sniper 2လက်ဆက်လက်အကြီး2လက် type HD2 စိမ်ပြောင်း2လက်60မမစိမ်ပြောင်း2လက် 5.56G 71ဖာ 5.56shotgun ကြီး 8,000 တော့ inaga 3ဖောင် rifle ကြီး130ခု ma4 ပုံသီး80လုံးပုံသီးအမျိုးမျိုး249လုံး82မမပုံသီး62လုံး100မမပုံသီး46လုံး ma4 လေးလက်လက်ကင်ဖုန်း28လုံးစကားဖြုတ်ဆက်9ခုစံ38အိတ် ready made 42ဖောင်ကလပဲ3ပုံစေး5ဖောင်စားသုံးစီ3ပုံလောင်စာစီ3ပုံဝတ်တကောင်တို့ကိုသိမ်းဆည်းရရှိကြောင်းသိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တက်တောင်ညာနှစ်ကွန်စစ်စင်ရေး9ရက်တွင်အလင်းဝင်လာစစ်ကောင်စီတပ်သားတရားကျော်ရှိနေစစ်ကောင်စီတပ်သားတွေလက်နက်အလင်းဝင်ကြဖို့ညီနောင်မဟာမိတ်တုံးဘွဲ့ဖိတ်ခေါ်ဆွဲသတင်းညီနောင်မဟာမိတ်တုံးဘွဲ့ကဖော်ဆောင်နေတက်တောင်ညာနှစ်ကွန်စစ်စင်ရေးအတွင်းမှာအလင်းဝင်လာစစ်ကောင်စီတပ်သားတရားကျော်ရှိနေပြီဖြစ်တယ်လို့ညီနောင်တုံးဘွဲ့ဖြစ်တဲ့ MNDA TNLA ရကအတိပေးထုတ်ပြန်လာတဲ့အော်တိုဘာလ29ရက်နေ့ကစတင်ခဲ့တဲ့တက်တောင်ညာနှစ်ကွန်စစ်စင်ရေးမှာအော်တိုဘာလ31ရက်နေ့ထိ9ရက်တွင်မှာစစ်ကောင်စီရဲ့စကန်ကြီးစကန်ငယ်စစ်ဘက်ဆိုင်ရာတက်စကန်ပေါင်း60ကျော်ပါဝင်ချင်းရွှေဟောဖောင်းဆိုင်တိမ်တီမျိုးတွေကိုအလုံးစုံထိတ်ချုပ်ထားနိုင်ပြီဖြစ်သလိုစစ်ကောင်စီတပ်ဖွဲ့ဝင်အများအများနဲ့တေဆုံးတရားရခဲ့ပြီးစစ်လက်နက်ခဲယံစစ်အုံစာပစ္စည်းအများအပြားကိုလည်းသိမ်းဆည်းရရှိထားခဲ့လို့မနေ့ကညပိုင်းမှာထုတ်ပြန်နေ။တပြိုင်နက်တည်းမှာပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကညီနောင်ဖွဲ့စည်းနဲ့တပ်ဖွဲ့ဝင်တွေစီကိုနီးစပ်ရာကနေဆက်သွယ်ပြီးလက်နက်အပ်ခဲ့ကြတဲ့သူတွေရှိသလိုစစ်စင်ရေးကာလအတွင်းအသက်မသေးလူအားကြောင့်လက်နက်ချအငြင်းခံကြတဲ့သူများရှိခဲ့ကြောင်းနဲ့မိသားစုဆွေမျိုးတငယ်ချင်းတွေကနေတဆင်ဆက်သွယ်ပြီးလွတ်မြောက်ဖို့အကူအညီတောင်းလာလို့လွတ်မြောက်သွားကြတဲ့သူတွေလည်းအများအများရှိတယ်။အော်တိုဘားလ30ရက်ကစစ်စင်ရေးမှာလည်းစစ်ကောင်စီတပ်သားအင်အား50ခန့်ရှိတဲ့စခန်းကိုနှစ်နာရီတွင်းချိန်မုန်းနိုင်ပေမဲ့လည်းအချိန်မီအငြင်းခံခဲ့ရာကြောင့်တယောက်မကျန်အသက်ချမ်းသာပေးခဲ့ပြီးဘေးကင်ရမှာလုံခြုံစွာနေရာချထားပေးပြီးဖြစ်ကြောင်းနဲ့အသက်မသေးလိုပဲမိသားစုနဲ့ပေါင်းစည်းချင်တာကြောင့်အလင်းဝင်လာစစ်ကောင်စီတပ်သားတွေဟာအော်တိုဘားလ31ရက်ထိတရားကျော်ရှိပြီးဖြစ်တယ်လို့ညီနောင်မဟာမိတ်တုံးဘွဲကဖော်ပြထားတယ်။ညီနောင်မဟာမိတ်တုံးဘွဲအနေနဲ့စစ်စင်ရေးရှိမှတ်ချက်ပြည့်အောင်ဆက်လက်ဆောင်ရွက်သွားမှာဖြစ်တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့မိမိတို့နဲ့ရင်ဆိုင်ထားတဲ့စကန်တွေကနေလက်နက်အလင်းဝင်ကြဖို့အမြန်ဆုံးဆက်သွယ်ကြဖို့အတိပေးထားတယ်။
Alin Wimi, Yashila, Drigula, Atania, to Amakami, Lugong de Casita, Gonde Camati Kayas, I bid on my pippy, meeting him by Nasa Mupas in Yona Murigo, Melo. We dance with Muna Pianle Bouncy Nayan, Atanizon, Kunis, bid on my pizza. Lanky Dalua that don't say go, Kuni top and bid on my pizza, and Majama Mapini Drigo. Mimino Masha, Jamai, when some was some shamu, and Atanizon, some shop with Domelula, and you know, Mamma made the work at Topian Genial Lighting. အော်တော်ဘလာ၃၀ရင်းကကွမ်းလုံမြို့နယ်တောင်မှရှိကမ်းမိုင်းဒေသမှာခြေချထိုင်သောစစ်ကောင်စီရဲ့တရင်တင်းလုံဟာညီနောင်မမိတ်တုံးဘွဲ့စီကိုလက်နက်ချအလင်းဝင်ခဲလို့လဲအမတီကလည်းထုတ်ပြန်ထားပါတယ်ရှင်ဆလပီတင်ဆက်ပေးမှာကတော့ခြေတချက်မဖောက်ပါဘဲကမ်းမိုင်းကစစ်ကောင်စီရဲ့တရင်လက်နက်ချမှုကွမ်းလုံမှရှိစစ်ကောင်စီစခန်းတစ်ခုကတော့ပြန်လဲတိုက်ခိုက်တာလည်းမရှိတိုက်ပွဲတွေမှာပါဝင်တာလည်းမရ
ခိုင်မှုတွေမရှိတော့ဘဲစကားပြောဖို့တောင်းဆိုလိုက်တယ်။နောက်တော့နှောင်းနှစ်ဖက်ဆွေးနွေးတိုင်ပင်မှုအောက်မှာသူတို့ကလည်းလက်နက်ချပြီးအညံ့ခံလိုက်တယ်လို့ကိုကန်တမ်တော် MNDA ပြောရေးဆိုခွင့်ရှိသူလေးဂျာဝေကပြောတယ်။ကွမ်းလုံမြို့နယ်တောင်ပိုင်းကံမိုင်းဒေသရှိစစ်ကောင်စီရှေ့မြောက်တိုင်းစစ်ဌာနစုလက်ခံတိုင်းတစ်ခုဖြစ်တဲ့ချေလင်းတရင်ခလာ143တရင်မှတူတရင်မှုတောင်နဲ့တခွဲမှုနဲ့ဥပဝင်စစ်ကောင်စီတပ်ဖွဲ့ဝင်42ဦးမြောက်ပိုင်းညီနောင်မဟာမိတ်တုံးဘွတ်တန်လက်နက်ချအညံ့ခံခဲ့ရလေဖြစ်ပါတယ်။အော်တိုဘလ29ရက်နေ့နှစ်ဖက်ဆွေးနွေးမှုမတိုင်ခင်အော်တိုဘလ28ရက်နေ့ထိခလာ143စက္ကန့်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကတပ်စခန်းတွင်ခိုကောင်းကစစ်ကိုအလာကိုစောင့်ဆိုင်းနေခဲ့ကြခြင်းပဲဖြစ်ပါတယ်။မိမိတို့တပ်မတော်ဟာ MNDJP ပါတီရဲ့ဥဆောင်ညွှန်ကြားချက်တိုင်းနိုင်ငံတော်ဝင်ကိုထမ်းဆောင်တဲ့တော်လိုင်းအဖွဲ့အစည်းဖြစ်ပြီးသူတပါအသက်ချေရာမိမိတို့ရဲ့အရွယ်ချက်မဟုတ်ကြောင်းမိမိတို့တပ်ဖွဲ့ဝင်များအနေနဲ့စစ်တုံ့ပြန်မှုဝါဒကိုတဆိုင်မမလိုက်နာပြီးစစ်တုံ့ပြန်တွေကိုသဘောထားကြီးစွာဖြင့်ပြုစုဆောက်ရှောက်ပေါက်မယ်လို့အော်တိုဘလ29ရက်နေ့မှာ MNDA ကကိုကန်တပ်မတော်ရည်တည်ချက်ကိုထုတ်ဖော်ပြောဆိုခဲ့ပါတယ်။လနဲ့ချာလင်းဝင်လာသူစစ်ကောင်စီတပ်ဖွဲ့ဝင်42ဦးကိုတအုပ်စီအတွက်လမ်းစိတ်15သိန်းစီပေးပြီးလူငယ်ချမ်းဆောင်ခွင့်ပေးလိုက်တယ်လို့လည်းသိရတယ်။စစ်ကောင်စီစခန်းများအင်အားလုံးနေနေပြီးထွက်ပြေးသူကြာဆောင်သူလနဲ့ချာအညံ့ခံသူများများပြားနေပြီးတချို့တိုင်နေမှာလည်းစစ်ကောင်စီအင်အား100ခန့်သာရှိတော့တယ်။ခလာ143စခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်နေလနဲ့ချာအညံ့ခံပြီးနောက်စခန်းရှိ73ခု rifle တနက်28လမ်းဆက်လက်ငယ်5လက် RPG 2လက် sniper တလက်ဆက်လက်ကြီး2လက်တိုက် HD2 စိန်ပြောင်းတလက်60မမစိန်ပြောင်း2လက် 5.56G 11ဖာ5.56 shotgun ကြီး 8,000 တောက် inaga 3ဖာ rifle ကြီးက 130 ခု MA4 ဘုံသီး 80 လုံးဘုံသီးမျိုးမျိုး 249 လုံး 80 နှစ်မမဘုံသီး 91 လုံး 100 မမဘုံသီး 46 လုံး MA4 4လက်လက်ကင်ဖုန်း 28 လုံးစကားပြော79ခုအစံ38 ready made food 12ဖာကလပဲ3ဘုံစေ5ဖာစားသုံးစီ3ဘုံလောင်ဆောင်စီ3ဘုံတို့ကိုတိတ်ဆိတ်ရရှိခဲ့မိခဲ့လို့ကိုကန့်သတင်းပြန်ကြားရေးကထုတ်ပြန်ထားပါတယ်ရှင်သတင်းကြောင်းရလီကဒီလောက်ပါပဲရှင်။နောက်ဆရာပေးကြတဲ့အတွက်ထူးမင်းကျေးဇူးတင်ရှိပါတယ်။အားလုံးမွှယ်လန်းချမ်းမြေ့ကြပါစေရှင်။